UAB, with you on your journey of life. ဘက်တလောထပ်ပေါ်နေတဲ့ကောလာဟာလာတွေကိုပြည်သူတွေအနေနဲ့မယုံကြည်ကြဖို့အတွက်အေရီတိုင်းရဲတပ်ဖွဲ့မှဦးစီးမှုပထမရန်ဒုတိယရဲမှူးကြီးခမောင်လက်ကပြောပါတယ်။လူမှုကွန်ရက်ဆောင်မျက်နှာအချို့မှာအေရီတိုင်းအတွင်းခိုးဝင်မိဂလီကျန်းဖက်သမားတွေရှိနေတယ်လို့ရေးသားမှုတွေရှိနေတဲ့အတွက်အဲ့လိုရေးသားမှုတွေပေါ်မှာမယုံကြည်ကြဖို့ဆိုလာတာဖြစ်ပါတယ်။ကျွန်တော်တို့ကောလာဟာလာဖြစ်တဲ့နေရာတွေပြည်သူတွေမယုံကြည်ဘူး။ဒါကြောင့်ကျွန်တော်ကမေတ္တာရင်ခံလိုပါတယ်။ဒီကောလာဟာလာသတင်းနဲ့ပတ်သက်လို့ပြည်သူမှာတန်လျာရှိတယ်ဖြစ်နေဆိုရင်ကျွန်တော်ရဲ့yes scan นี่ตัวใหญ่มาจรุ yes scan นี่ขึ้นมาเลย yes scan นี่ก็เราเฉยๆรู้สึกดีกว่าเจอผิดๆอะไรอยู่คุณลืมเนี่ยล่ะเราชินๆไปออกมาแกปิดูฤณีเนี่ยทีมยองทีมมาเนี่ยตันเนี่ยฤณีเนี่ยผิดๆเลยส่วนละเนี่ยทายาน่ะไม่ลงจงน่ะฤดาฤปิดูฤณีไม่เป็นมันก็ไม่ผิดอ่ะเราเยอะแต่คนนี้เนี่ยปิดูฤณีเนี่ยแต่โอ้ยซีซั่นนี้เราก็ไว้ซ้ําๆลงมาทั้งๆเราลงจังไปလက်ရှိအချိန်မှာတော့အရာဝီတိုင်းအတွင်းကမြို့နယ်တီးတီးမှာရဲတပ်ဖွဲ့ဝင်တွေကနေရောညပါကင်းမဲ့ဆောင်ကျဉ်နေကြပါတယ်။သွေးထိုးလွန်ဆောင်မှုတွေကြောင့်ဒေသအတွင်းနှစ်ပေါင်းများစွာတူနေထိုင်လာတဲ့အခြားဘာသာဝင်တွေနဲ့အထင်မြင်လွဲမှားတာပဲမလိုလားအပ်တဲ့ပြဿနာတွေဖြစ်ဖို့ဘာသာရေးဖွဲ့စည်းတွေနဲ့ညှိနှိုင်းဆွေးနွေးထားပြီးအရာဝီတိုင်းအတွင်းမှာလည်းလုံခြုံရေးတွန်းမြင့်ထားတယ်လို့ဆိုပါတယ်။ဒါ့အပြင်ပြည်သူတွေအနေနဲ့ကောလာဟာလာတွေကိုမယုံကြည်ကြဖို့သတင်းမှန်ကိုသက်ဆိုင်ရာဌာနတွေကစုံစမ်းတင်တယ်လို့လည်းအကြံပြုပါတယ်ရှင်။